ပမာဗီဒူလိုမျိုးရတက်တော်ပီပီအလီကအညာဒေတာမှာခြေချပြီးစစ်စင်ရေးရေပေါ်ဆောင်လာပါကစစ်ကောင်စီတွေ့ရိုက်ခတ်လာနိုင်တယ်လို့လေလာသူတွေကထောက်ပြသုံးတတ်ပါတယ်ပမာဗီဒူလိုမျိုးရတက်တော်ပီပီအလီဟာမကြမီကလာတွင်အညာဒေတာမှာခြေချပြီးစစ်စင်ရေးရေပေါ်ဆောင်လို့မယ်လို့ကိုကဲရေမှုဖြစ်သူမောင်ဆောင်ခါကတကောင်းရဲ့လူမှုကွန်ရက်ကတဆင်ထုတ်ဖို့ပြောဆိုခဲ့ပါတယ် အညာတခွင်မှာယောက်ျားစစ်ကနေချိန်မိုးရင်စစ်ပွဲတွေဆင်နွှဲနိုင်တဲ့အထိတိုးတက်လာပြီးအဲ့ရှိန်ဟုံကိုဆက်လက်မြင့်တင်သွားနိုင်မယ်အနေထားလို့ယူဆရတာကြောင့်စစ်ကောင်စီစစ်ကြောင်းတွေအပြင်ထွက်ပြီးလှုပ်ရှားမွေနာမှုအလုံးတက်စကန်နဲ့ပြောင်းဝင်သွားနိုင်မယ်လို့လေလာသူတွေကဆိုပါတယ်။နောက်ဘီဘီအလီနဲ့ PDF တွေ့တာရင်းမှာအုတ်ချုပ်ရေးတရားစီရင်လုပ်ငန်းတွေလုပ်နိုင်ပြီဆိုရင်အဲ့ဒီဒေတာဟာအရေးကြီးတဲ့စစ်ကောင်စီစန့်ကျင်ရေးပြည်နယ်တရက်အဖြစ် ဖြစ်ပေါ်တိုးပွားလာနိုင်မယ်လို့မျှော်လင့်ပါတယ်လို့နိုင်ငံရေးလေလာသုံးသက်သူဦးတန်းစိုးနိုင်ကအေရီတိုင်းစ်ကိုပြောပါတယ်။ဘီဘီအယ်ကိုကဲရင်မှုမောင်ဆောင်ခါကလကောင်းတို့အနေနဲ့အမျိုးသားညီညွတ်ရေးဆိုရအန်ယူဂျီတာဝဲဝင်းနီဌာနလောက်ခံ ပြည်မာရေးလေလာသုံးသက်သူမြို့သားတို့ကအေရီတိုင်းစ်ကိုပြောပါရယ်အဲ့လိုဘီဘီအယ်တက်တွေအညာဒေတာကိုခြေချပြီးစစ်စင်ရေးရေပေါ်ဆောင်တော့မယ့်ပေါ်အန်ယူဂျီအီယာဝတ်ဒေတာရင်းတွန်လိုင်းအင်အားစုတွေနဲ့ပြည်သူလူထုကကြိုးစိုးသလိုဘီဘီအယ်အနေနဲ့လည်း၎င်းတို့တက်ရင်အားပို့မှုကြီးထွားဖို့တက်သားတက်တွေခေါ်ယူနေတယ်လို့သိရပါရယ်အခုကတော့ပြည်နယ်အလိုက်နိုင်ငံရေးစီးရေးစုဖွဲ့တရားမှုတွေလုပ်နေကြ
ကျွန်တော်တို့ယုံကြည်ပါတယ်လို့စကိုင်းဒေသကနိုင်ငံရေးစောင့်ကြည့်လေ့လာသူကိုစုံဝင်းဆွေကအေရီတိုင်းစ်ကိုပြောပါတယ်။အညာဒေသဟာမြန်မာနိုင်ငံလေပိုင်းရှိအရေးကြီးတဲ့ဒေသဖြစ်ပြီးစကိုင်းမကွေမန္တလေးရုပ်ပါဝင်ကပြည်ပလေးတက်တွေခြေချလာပါကစီးရင်နိုင်ငံရေးပါဝင်စီးပွားရေးလူမှုရေးတို့မှာအကျိုးသက်ရောက်မှုများစွာရှိနိုင်တယ်လို့လေ့လာစောင့်ကြည့်သူတွေကတုံ့တက်ပါတယ်။ ကွင်းတကွင်းလုံးထိခြေမုံရေးစစ်ပွဲတွေဆင်းနဲနိုင်ပြီဆိုရင်ရုတ်တိုင်ပွဲတွေဖြစ်မှာပေါ့အဲ့ဒါဆိုရင်ဗမာပြည်အလဲပိုင်းရဲ့လူမျိုးမှုကနှွေးဦးတော်လန်ရေးစတဲ့ငန်းရောက်ရှိလာပါလိမ့်မယ်လို့ကျွန်တော်ကတော့ယူဆပါတယ်လို့နိုင်ငံရေးလေ့လာသုံးသပ်သူဦးတန်းစိုးနိုင်ကဆိုပါတယ်။